မင်္ဂလာပါရှင် VTV သတင်းတော်အစီအစဉ်ကကြိုဆိုပါတယ် VTV စစ်စစ်တွေကို American ပြည်တော်စုမြို့တော် Washington DC ကနေတိုက်ရိုက်ချုပ်နေနေပါတယ်ရှင်အခုအရင်ဆုံးနောက်ဆုံးရသတင်းတွေကိုပြောပြပါမယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းတာကိုကန့်ကွက်ဆန္ဒပြပွဲတွေအချိန်မြင့်လာနေချိန်မှာပဲအာဏာပိုင်တွေကဖိကတ်တာအင်အားသုံးနှင်နေတာဖမ်းဆီးတာတွေလည်းရှိလာပါတယ်။လမ်းပေါ်ထွက်ဆန္ဒပြနေတာတွေ၄ရက်မြောက်တဲ့ဒီကနေ့မှာနေပြည်တော်မှာဆန္ဒပြနေတဲ့သူတွေကိုရဲတပ်ဖွဲ့ကဖိကတ်နေနေမှုကြောင့်ပြင်းပြင်းထန်ထန်ထိခိုက်ဒဏ်ရာရတဲ့သူတွေတချို့ရှိတယ်လို့မန္တလေးနဲ့တခြားမြို့တွေမှာလည်းဆန္ဒပြလှုပ်ရှားမှုတွေနဲ့ဆက်နွယ်ပြီးဖမ်းဆီးမှုတွေရှိနေပါတယ်။နေပြည်တော်မှာဖိကတ်တာကိုကိုယ်တိုင်မျက်မြင်ကြုံတွေ့ခဲ့ရတဲ့ဆန္ဒပြသူတွေကဒီလိုကိုကုလို့ပြောပြပါတယ်။ကျွန်တော်ပထမဆုံးသူတို့ဒီပထမဆုံးမကျော်ဘူးကျွန်တော်ပြောပါဗျာသူတို့ရဲတပ်ဖွဲ့ကနေပြီးတော့ဒီပုံစံပေါ်လိုက်တယ်ဗျာအဲ့ဒါပေါ်ပြီးတဲ့အချိန်မှာသူတို့ကျွန်တော်ပြောရဲဒီပထမဆုံးကိုကျော်မလာနိုင်လို့ပြောရဲသူတို့ဒိုင်းနေနဲ့တွန်းနေကျွန်တော်ကဒီဆီကိုကျော်မလာအောင်ကျွန်တော်ပြည်သူတွေနဲ့ဒီတန်တကာတွေကိုပြန်တော့နေတွန်းတဲ့အချိန်မှာအနောက်ကနေရေတံမှုတွေလာလာမဖြစ်ပါနဲ့လို့ကျွန်တော်တောင်းဆိုရဲတောင်းဆိုရဲနေကြမှာသူတို့လည်းစွတ်တော့နေတွန်းတဲ့အချိန်မှာဒီပြည်သူတွေကိုစိတ်ကိုမစောစောအောင်လုပ်ပြီးတဲ့အချိန်မှာသူတို့ရဘာတနက်တည်းနဲ့လည်းဖောက်နေအဲ့အချိန်မှာဝါတာကန်နေနဲ့လည်းပြည့်နေတယ်။ကျွန်တော်လည်းတက်နိုင်တယ်လို့ကျွန်တော်လည်းသွတ်သွတ်ထုတ်နေတယ်ကျွန်တော်မပြစ်ဘူး။ကျွန်တော်အိတ်နဲ့ကာပြီးတော့ကျွန်တော်ဒီမှာကျသွားတဲ့လူတွေကျွန်တော်တယောက်ပြီးတော့သွတ်သွတ်ထုတ်နေတယ်။ကျွန်တော်တကယ်ကြီးကိုလည်းကျွန်တော်သွတ်သွတ်ထုတ်ခဲ့ခုတ်ပြီးတော့ဒီကောင်ဘာဖြစ်ပါနဲ့ဆိုတော့ तू ကစိတ်အနာရှင်အလိုမရှိဆိုပြီးတော့ဒီ on လော်နဲ့ off ပြီးတော့ဒီဘက်ပြန်ပြေးတဲ့အချိန်မှာသူတို့နောက်ကနေရည်ရဲချက်ရှိကျွန်တော်တကယ်ကြီးကိုကြောက်ဖြစ်သွားတာဗျာ။ကျွန်တော်တကယ်ကြီးအခုအရင်ပုဂ္ဂိုလ်စိတ်ခံမှာတင်တာရဲ့လို့ကျွန်တော်သိရတယ်ခင်ဗျ။ဟဲ့ဗျာလည်းနောက်တော့တာနေပြည်တော်ကဒီကိဆန္ဒပြပွဲတွေကိုရဲတပ်ဖွဲ့ကမိသက်ပိုင်နဲ့ရှင်းလင်းရုံသာမကနောက်ပိုင်းမှာပြစ်ခတ်ပြီးလူစုခွဲတာကြောင့်လူတချို့ထိခိုက်ဒဏ်ရာရခဲ့တာပါ။ထိခိုက်တဲ့သူတွေထဲမှာနှစ်ဦးကတော့ဒဏ်ရာပြင်းထန်တာကြောင့်စေယုံတင်ကုသထားရပါတယ်။ဆန္ဒပြပွဲအတွင်းလူတချို့ကိုလည်းအာဏာပိုင်တွေကဖမ်းဆီးသွားပါတယ်။မနေ့ကအထိအင်အားသုံးဖြုတ်ခွဲတာမဟုတ်ပဲဖိတ်ဆို့တားဆီးထားပြီးတော့စောင့်ကြည့်ခဲ့တဲ့ရဲတပ်ဖွဲ့ဟာဒီကနေ့မှာတော့နေရအတော်များများမှာအင်အားသုံးဖြုတ်ခွဲခဲ့တာဖြစ်ပါတယ်။အခုလိုအင်အားသုံးဖြုတ်ခွဲမှုတွေကိုမြန်မာလူခွင့်ရေးဆိုင်ရာကုလသမဂ္ဂအထူးတန်တမန် Tom Andrews ကပြင်းပြင်းထန်ထန်ရှုတ်ချပါတယ်။မြန်မာနိုင်ငံမှာငြိမ်းချမ်းစွာဆန္ဒထုတ်ဖော်နေတဲ့သူတွေကိုအင်အားသုံးနှိမ်နှင်းဖို့ဆိုပြီးဥရိနဲ့မညီတဲ့အထက်အမိန့်ကိုလိုက်နာခြင်းမပြုဘူး။လုံခြုံရေးတပ်ဖွဲ့ဝင်တွေမှာကြာဝင်ရှိတယ်လို့လည်းမြန်မာလူခွေဆိုင်ရာကုလသမဂ္ဂအထူးတန်တမန် Andrews ကပြောပါရယ်အဲ့ဒီလိုအမိတ်ပေးလာသူအကောင့်ထဲပေါ်ဆောင်ရွက်သူအားလုံးကိုလူသားတို့အပေါ်ကျူးလွန်တဲ့ယာစွေးမှုနဲ့အရေးယူနိုင်တယ်လို့လည်း Trump Andrews က Twitter လူမှုကွန်ရက်စာမျက်နှာမှာဒီကနေ့ပဲရေးသားခဲ့တာပါကုလသမဂ္ဂနဲ့ American အပါအဝင်နိုင်ငံတကာအသိုင်းအဝိုင်းကလည်းစစ်တပ်အာဏာသိမ်းတဲ့လုပ်ရပ်ကိုရှုံချတယ်လို့ငြင်းငြင်းချမ်းချမ်းဆန္ဒပြနေတဲ့သူတွေကိုအင်အားနိုင်နေတာတွေမလုပ်ဖို့နဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်နဲ့စွေးခွင့်တွေကိုလေးစားဖို့လည်းတတိပေးထားပါရယ်